အိမ်မီလိုမျိုးအရက်ပူတဲ့သူတွေလုံးဝမရွေးချယ်တဲ့အဝတ်အစား၃မျိုးနံပါတ်1ကတော့ကိုယ့်ရဲ့ခြေမျက်စိအပေါ်မှာဖြတ်သွားတဲ့ဂျင်းတွေဘောင်းမီတွေပါအရက်ပူတဲ့သူလေးတွေကကိုယ့်ရဲ့ခြေထောက်တွေကိုပို့ပြီးတော့ရှည်အောင်ဝစ်လေအရက်ပူရှည်တယ်လို့ထင်ရစေလေပါပဲအဲ့ဒီအခါမှာကိုယ့်ရဲ့ခြေမျက်စိအပေါ်မှာပဲရှိတဲ့ cut လောက်ထားတဲ့ဖြတ်ထားတဲ့ဘောင်းမီတွေကိုရွေးချယ်တဲ့အခါမှာကိုယ့်ရဲ့ခြေထောက်တွေကပိုတူတရားထင်ရစေပြီးတော့ကိုယ့်ရဲ့အရက်ကိုလည်းပို့ပြီးတော့ပူတယ်လို့ထင်ရစေပါလိမ့်မယ်အဲ့ဒီအစားကိုယ့်ရဲ့ခြေမျက်စိအောက်ထိရှည်တဲ့ဘောင်းမီလေးတွေကိုရွေးချယ်ပါဒါမှမဟုတ်ရင်လည်း full length ဖြစ်တဲ့ဘောင်းမီတွေကိုရွေးချယ်တာကတော့အကောင်းဆုံးဖြစ်ပါလိမ့်မယ်နံပါတ်2ကတော့ကိုယ့်ရဲ့တင်ပါအထိဖုံးတဲ့ top တွေပေါ့နော်ဒီလိုမျိုးကိုယ့်ရဲ့တင်ပါအထိဖုံးတဲ့ top တွေကကိုယ့်ရဲ့ခါထော်ဆိုတွေကိုပို့ပြီးတော့ရှည်တရားဖန်တီးပေးပြီးတော့အောက်ပိုင်းကိုပို့တိုဝါးစေတယ်ပေါ့နော်ဆိုလိုတာကအရက်ပိုးတဲ့သူလေးတွေကနှစ်ပိုင်းတစ်ပိုင်းဖြစ်အောင်ဝစ်တဲ့ဟာထက်3ပိုင်းတစ်ပိုင်းပေါ့နော်3:1ပုံစံဖြစ်အောင်ဝစ်တဲ့ဟာကပို့ပြီးတော့လိုက်ဖက်ပါတယ် fashion styling rule တစ်ခုပဲပေါ့နော်3:1 rule of third လို့လည်းခေါ်ပါတယ်ကိုယ့်ရဲ့အောက်ပိုင်းကိုပို့ရှည်အောင်ဝစ်ပေးပြီးတော့ crop top လေးတွေ short tops လေးတွေနဲ့ကိုယ့်ရဲ့ခါလိုင်းကိုမြင့်ပေးလိုက်ပါနောက်ဆုံးနံပါတ်3အချက်ကတော့အီမီလည်းအမြဲတမ်းဝစ်ပြီးတော့မလိုက်ဖက်တဲ့အရာပါအဲ့ဒီဟာကတော့ A line ခေါင်းဝင်ပွားကြီးပါအရက်ပူတဲ့သူလေးတွေကပိတ်စတွေအများကြီးထူထူကြီးနဲ့ဘက်ကီဖြစ်ဝစ်တဲ့ဟာတွေပွားကြီးဝစ်တဲ့ဟာတွေကတိတ်ပြီးမလိုက်ဖက်ဘူးပေါ့နော်အဲ့လိုမျိုးအရန်ပွားလွန်တဲ့ဟာကကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုဝါမြို့သွားနိုင်ပါတယ်အဲ့ဒါကြောင့်မလို့ခေါင်းဝင်ဝစ်တဲ့အခါမှာကိုယ့်ရဲ့ပေါင်အလယ်လောက်ရှိတဲ့ mini dress ဒါမှမဟုတ်လို့ရှိရင်လည်းလုံးဝတစ်ဆက်တည်းအရှိကြီးဖြစ်တဲ့ bodycon လိုမျိုး maxi dress လေးတွေကတော့အကောင်းဆုံးဖြစ်ပါလိမ့်မယ်ဒါလေးတွေကတော့အီမီကိုယ်တိုင်လည်းတုံးပြီးတော့တကယ်လည်းတိတာတဲ့အရက်ပူတဲ့သူလေးတွေအတွက် styling tip လေးတွေပေါ့နော်ဒါပေမဲ့အီမီအားလုံးကို message လေးပေးချင်တဲ့ဟာက fashion styling မှာ rules တွေကိုပဲ stick လောက်ထားတဲ့ဟာထက်ကိုကဒီလိုမျိုးအရာတွေနဲ့မလိုက်ဖက်ဘူးဆိုလို့ရှင်ဘယ်လိုမျိုးလေးလိုက်ဖက်အောင်ဝင်မလဲဆိုတဲ့ဟာပဲအဓိကကြပါတယ်အဲ့ဒါကြောင့်မလို့နောက်ထပ် fashion styling tip လေးတွေကိုသိချင်တယ်ဆိုလို့ရှိရင်နော် follow me for more